ဆရဆောအတူရကွဲမှာသူကိုရတယ်လေကညောတာကဆောကွဲဖို့ဖလားအတာရတာကလေးတနူရရင်နော်ဟော်ခုတော့ဘီကညောတာကရဂရို IQU မှာဝဲဒေါဖူဖတ်တို့အစုကတော့ developer go australia ဖဲအဖို့ခွေအနည်းဘူးနေနော်ဘန်ချောင်းလက်သွဲလာအတာကြီးရဖခုကော့ကြော့တဲ့ဘွားကြီးရော commercial ကော်ဝဲသာသမီသမှုဒေါဖူအစုကတော့ developer last september တစီတော့အနည်းဖဲဝေဘော့ကော်အဖို့နေနော်ဟခုတော့ဘေကညောတာကရဂရို IKO မှာဝဲဒေါအဖူဖတ်တို့အစိုးကတော့ developer go australia ဖဲအပုကွေနွေအပူနေလားစော်တီကိုတီဆော့တာပါဖလာဝဲဒီနေလားသူကောကညောကရ IKO တော့ခရမဲဝဲနော်ကညောပူလာအိုဆူလသူကောကောစင်နွေဘေခဆာဖာပန်ဖူတော်တာတော့ရကလမှာဝဲအစိုးကတော့ develop comfort တော့ဖူလာ go australia we members ဆာတော့ဖဲ last september ဟူတော့သူခေါ်သွားနေနေလားမင်းမပိုးဖက်နေပမာရာတောက်ဖို့တာကမင်းမလဲအိုက်ကျိုအပတော်ရီခင်းနေတဲ့ဘလော့ခင်းနေလို့မိသားလို့ဖောက်ကိုဘသူဖို့တာလားသူနေတဲ့ဘလော့ပမာရာဒင်းတော်ရှိကနေလက်တပတ်ခါရအိုက်ကျိုကပခါလဲကောတပိတပိနေတနော်နဲ့စတိတ်တပိခိပိဖောက်ဖို့တာပတဲလာတာတော်လာတာတပိခိပိသဲဖောက်ဖို့တာပတဲလို့တကောတာတနော်နဲ့စတိတ်လူကအမေရိကန်နေသူပုဒ်အစတိတ်ခိပိသဲလူရရဲ့ရှင်မတက်တကောရနေပတဲစကောလာရွတာဝင်တာပနေမိရာပတိဇော်လေးကြီးပတဲကောကော်ဘီတာထီသမီးတဲကောလေးဘီတာထီသမီးတဲလူနီကောတပိနေခိပိသဲဖောက်ဖို့တာတဲတာထီသမီးတာထီပနေခေခလာအခလက်ဆိုင်ဘလောရတဲ့ဘသူပုဒ်အခုနေပကော conference မိရာတလပတိလာတာပဲတဲကောမိကြီးပလေတူတူမိကြီးနေပေါပါဖို့တာတော့နဲ့ခတ်တီတယ်တော့တယ်ဒီကောနေတချီနွေးပဲသူဖုလာတယ်ပဲတူပိတာပီအန်ကီယိုကွန်ကရစ်တော့ဖုလာအယူဝဲတော်တော်တော်ပွေတက်ကီကွာကဒါကေတာဖိတာမာဖာတက်ကီတဘောတဘောတူဟုတူဖို့ကေတဖိတာမာဖာမညာ KNU ခုနာလအခုကလက်ဆက်ကဒူထော်ဝဲဖက်ဒရီကောဆော့ဖုလာအမီယာတော်ဖာနေကဆော့ထွေးမဆွေဝဲတီအဂိကတဒီတတိအိုအတူတော့ဣတုချပလောကမွေးပုတ်ဖာလေတကဒိုတေကွီဒါအော်တာအော်ဒါဆော့ထွေးတဖာဒီတုကဒိုနီဘကိဝဲကတော်ဖူဒါဆော့ထွေးမဆွေဝကထဝဲစီမဘူးလေကညောဖူလာအိုလေသူကောဝါတဖာအိုတော့ကဆော့ထွေးမဆွေဝဲဝေပါလောစီကောဝဲဒါမဆူညာတိတဖာရင်လောအဲတဟဲထော်တာအဖိုလာအိုက်ကီယိုအိုက်ကွန်ဖရင့်စ်တဘလနဲမောအဝေးသခူလေးတီဘဝဒါလာအိုက်ကီယိုခရခရတော့သူဖော်ဝဲတာပပကညောဖော်လက်ထိကတော့ပြင်ညာအဝေးတဲ့ပါဖူရာသာဒါလဲဝစီတဲ့ပါဖူရာသာပုစင်တတ်တပတ်တပတ်ကောမခဝဲတာဒါဆော့ထဲမှာဆက်ကေပကညောအပကညောတာဟုတ်တာခဲ့မနော်ပကညောတော့ကညောတာဟုတ်တာခဲ့မခဲ့ဒါလားလို့စစ်ဖာမခဲ့နေဘာလဲဟဲ့ထော်တာအဖိုဖို့စစ်ဖာနေတဲ့တကောရပွဲတာသူစုတာခဲ့မောဟိုဒါသသူစုတာခဲ့တပတ်ကောတာတော့ဒီနေ့ဖလာထောင်းဝဲစစ်တဖာတာသူစုတာခဲ့လက်တဖိတမှာတပတ်ဖုံမစကောတာအခေါ်တော့ခနဲ့အဝဲနေရတီမေဝဲတာတာခဲ့တခါလဲဘာကမမစကောတာဆုညာအခေါ်လည်းပပကညာတာတကလညာအတာပညောကလက်ထောက်ပွဲတာအခေါ်တော့အစုတော်ဘလောအန်ကီယိုသူကောကညောကရကွန်ဖရက်တောက်ဘလောဝဲနေKNU Gro Ko Kiloli Pro No Siborasi Nerith Ke Kiloli Pro Mama Ma Khudo Gojote Gobyo Kosa Bwat Wata Gro Gro Khasarpa Thikor Sinwi Beganyo Pu Khasa Khela Yesi Ye Ga Do Bwat Thodo Kana Da Kisiki Ga Le Thowana Ni Lo Ankyoi Asia Pacific Euro Gliso America Le Ami Komo Bwa Ti Da Bai Apu Chico Abithashi Ganyo Tagro Gro Papa Photo Sa Do Du Tho We Phe Kito Silwi Ni Last September Bu Ni Lo Ba Cho Le Twe La Atake Yi Apho Kho Ko Jot Te Apho We Go Commercial Ko We Da Tami Thu Mu Thao Phu Asoka De Blo Phe Last September De Si Tho Ani La We Bo Ko Bu Ni Lo Ko Jot Te A Company Ta Kha Le Apho Phu Ma Ta Ko Da Phe Ta No Ta Ri Ko Kho Du Phu Ba Cho Le Twe La Da Du Kle Kho ဘလော့ဂဝဖုတ်ဖတ်အတာပါတို့ပါတီတတူပါခောပါအဖို့ကိုတာတော်ဖလားထော်ဝဲစုကော့ကြော့တဲ့ကလူဘော်ဂဝခွဲရကော်မရှယ်ဤအဖို့ကိုအဝဲသိကော့တီဝဲဒေါဖိုအစုကတဲ့ဘလော့ဂ်ရင်းဒါဂရဂရုလအကွာဟုကွာဆိုတတူကလေးတဖာဘူပါရလဝဲလကော့ကြော့တဲ့ company သွဲဖဲလအပါခူမတ်ပေါ်တာဖဲလွတ်သွဲလာတတူကလေးဘူဤတဖာလက်အမင်း NGFPCL Easter Company တော့ Thai SS Mining Company ဟူသော Mayflower Company လောက်အဖဲကောပြောဘူး
လက်အဒိုနီဘတပ်လေလကမာဝဲလက်သွေလာဓမ္မလဟောက်ခုအေကခိကထိုးတကရအဖောက်ခုဤတိတုအတကဟဲသမိသမုန်နေဝဲအဝဲသိအဒါမလောတဖာဤဝလောကဝကမလတကရကရိုတဖူလက်အမေတကဘောတဆကရုဂရလောဥတုလောတဖဲကောကြော့တယ်လက်အမေ Spiritual Education Movement SEM no Inclusive Development International တဖာခွေးထော်ဝဲဖဲကောကြော့တယ်ကလူတခွတ်တရကော်မရှယ်အိုဖဲလာယူအတော်ခီစီအနေနဲ့နော်လောတွေလာထာတူကလေဟော့ကဝဘူးဤနေတယောအတုတော့ခင်ရနေကညတော့ကလူဆပ်ဖို့ကရတဖာပါဆာသတိပိတိဘူးကဲထော်တာဒါလောတဖာတီတာတူဝဲလဲနီလဲအစီတဖာအဘူးတော့လူသူဝခီစီခီဖလအဘူးကမလဖို့တဖာအိုဝဲတကလခုပထုပ်လေလောဒီတော့အဝဲတိတခွတ်တရလဲဒါအုံမူလလဘပွဲအောင်ဟောဓမ္မပါတုပါတိတခွတ်တရတဖာအာမအဟုဖဲတာတူထော်ဝဲဓမ္မတခုအကတော်ဤနေလောကဝဖို့တဖာအိုတော့ဟဲ့တာသူထဝဲဓမ္မတခုတော်ယူနေလောကဝဖို့တဖာအဲ့တော့ဝဲလဲတကပတုခဝဲဓာတုကလေးယောပပလားထောက်စီကောဝဲဖဲလီပပလားယေဘူးလောလောတလာဓာတုကလေးလလဓာတုကွီအော့ဖိုင်နေဦးအော့ကွီတော့အတဝီလအအတ်ဖာဟိုဓာတုကလေးဟောကဝောဘူးဘဝတုဖို့တဝဖို့တိဖာနေအထောက်အစုကလေးပါတုတော့ထီးတဖာဝီစာဖို့ကောဖိုလဲအိုဖဲထီးတဖာလောကဝဖို့တဖာအတမှုတဖို့တဖာဟောဟောဝဲဟုလောကဝဖုတ်ဖာအတလူအော်တသမှုတော့ဒါအိုဒါဆူအဝပါတော့ပါတီဝဲအခေနီလောကဝဖုတ်ဖာစီဝဲလောမေရမိုကညောပါကောပါခဲတဲ့ကောဘူးဖဲတစီခီတော့အနေနဲ့တတိအာထော်နေဝဲဖုသစီတဲကလည်းအိုတော့ AH1N1 တဆာရဟော W2 ကတော့ဝဲဒနူလဟာထော်စုတဲကောဘူးအတော်တော်ဘလော့တူလတ်ဆက်တင်ဘခီစီနွေတော့အနေအခေနီကညောပါကောပါခဲကမတီ KRC တဲပါကောပါကလောဝဲစုကညောတကဆောလောစတော့ဖဲအပူပီလာအောက်ကခီစီကီတော့အနေနဲ့တတိနေဝဲဒါစားအခါအီဝီဒါစားတုတအားထော်အဝဒါပတူဖာဝဲဒါဆက်ကလော်လဲဒေကဝကလော်တဖာတဆုတလော်ဝီဖဲလာဆက်တင်ဘာတစီတော့အနေနဲ့ဂျိုးတဖာဒါကီအိုထော်ကဒါကီအော်တော့တစီကီတော့ဟာလော်ခေါ်အနေနဲ့ထီနေဝဲဒါစားအခါအီလဲဂျိုးဖိုးတဲကာအိုအဟုဒါပါပတူဖာကတော့ဝဲဒါလက်တကီလော်အခေနဲ့ KRC ကလီဆိုမူနာခုစော်တူတူစီဝဲလော last September ခီတော့အနေနဲ့ဖဲလာဒါစရထော်ဝဲ lead ပါ plus KRC အစကတော်နဲ့ corporate AH1N1 ဒါစာရဲ့ဟို meramo dekwo အဘူးဖုတ်တဆီလက်အတဏီအိုခုနီခီကနော်မဲလာ dekwo အဘူးတကခဲလက်တကတာတမှုမဟာထော်ကွေဝဲတော့ဘွားထီနေဒါစာအခအိုဝဲခီကရရဲ့စီပလေအေတင်ညာပါလားဒီသူတော့ကတော်တဲ့ဝဲဒါစာရဲ့အဝကော်ချော့တဲ့စုကလေးဝဲကလိုခုတော့ပပကောပါခဲတဲ့ကဝဘူးစုကလေးပမာတာဖုတဖကွာထွဲဝဲပူပူတတီပါစာတတိအားထော်ဝဲတာအခေနေတင်ကြပါလောကောကြော့တဲ့ကောပြောကောဆပ်ဘူးတဲ့ကဝခဲလို့ဝဲခွိဖလက်ကလာတတိနေဝဲ AH1N1 ဒါစာအခတ်ဤဖဲမရာမွန်တော့မဲလာတဲ့ကဝခိဖလက်ဘူးအခေဘွာလက်အစော့ထွဲမှာစတဲ့တဖစီဝဲလောကညာကောဆဲဤမီဝဲဒါလော်တော်လဲဒါဘလော်ကလိုစီအခေကတဲ့အလော်တခါဒီကောဆဲအဟုကအတုအခေUNGCL Local Network Myanmar Popolo Sino Pamokha Doctor Onthothet Siwephe Dhammawe Dhammutakhu Awo Mukloewe Kwadama Business for Peace Data Potetako Dhammu Abula Padama Ophe Last September Disili Do Ani Phewe Phan Abuni Lo Kanya Khosel Pdo Doctor Romedo Mawe Business for Peace Data Tetako Akho Do I Nito Pagati Nya Ba Mukloewe Kwa Dhamma Tapha Lo တကယ်ထော်ဓမ္မစလတမှုတခုအဝအဖို့ခုတော့ပမောက္ခဒေါက်တာအော်ထိုသက်တေဘခမုဂလဝဲကွာတပ်လလစီခွာခေဝကုသေးတခေတဖအမညာစီစီကောဝဲလတကရဟေဝိဟိဘာဒူလဝဲမုဂလဝဲကွာတပ်လလစီလအဟဲနုတဖတော့အလောမင်းဥလပတုတကပါစီကောဘာဟေထုလစီကောဝဲစီအခေစီဝဲလတခေါခကညောကောဆေဘူးတမှုတခုဟဲအိုထော်ဝဲတော့ပဒုဒကလူဒီဖဆုကွယ်ကရတဖာတော့မုကလဝဲကွာတာမတဖာဒါပါဖူမတကော့ဟဲအိုထော်တိဤနဲ့မေတာအဆဲအခေတော့လက်နေမညာဒါမဝဲထမှုတခုတော့ကလူဒီဖဆုကွယ်ကရတဖာကော်ပနီတဖာမေပါဖူမတကော့အာထော်တာနဲ့လောကဝဘူးကလူဒူသစာတဖာအတာဖိတမအကလူကလတဖာကဟဲအိုအာထော်ခင်ကညော့ကော့ဆဲဂရူဒါမတာတုကလဲကလိုစစ်တော့ခူဝေတာပေါ်တာပရာဝဲကလူခုဥတနိုင်စီဝလောဟုတ်ကောဒပ်လို့ဓမ္မတခုအမှုနည်းလက်ကလောပါပဲ last september ခီစီတော်အနည်းနဲ့
ကောကြောတဲ့ကောပြောကောစကညောချူဖူတသတဖလက်ထမှုတခုအောအဝဲတိအတ္တိအတ္တမူလကွာဆိုတော့ဒါပေတိနောဖအတပတုပတတဖနဲ့ဓာတိလိုတိကွာထဖို့ဝဲတာနေလားတလက်တမီတာခုနေအဝဲမေရတလာရီဒဝဲတာလပွာကွာတဲ့ကောလအတမီရာထဲလပွာကသဆာဒီသဝဲတာပွာညဖူစစ်ဖပါလချောတာလဟခုဒေါ်ဖလဘာမနခုလက်တာလကွာသဆာတော့ဓာမီတာခုနေအဝဲမေရတလာအလီလောသလာရီဒဝဲတာဒုမာပသသမတော်ဝနေခချုံရဝရသေးပါတော့တမီတာခွမီတော်ရစေကောနေပသသနေခချုံမရဝရသေးပါခုနေမေရတာခါလပတူဝလပသမီရောမနီလောနော်ဒါပေမဲ့ဘာကွာကေတကခခဲဟော်ဒူတာဥသစစ်ဖန်နေဟဲဂေထောက်ကေဘတ်ချေဖို့ဒါအခုနေလတာဥသစစ်ဖဖခုနေဘဝပသသဖုစစ်ဖန်နေခင်းနေလောကကြရသောပတမီလာစစ်ဖန်နေပကေအာဆက်သူရကေနမသာဝဲကပေါ်ရကေချေဖို့မနော်လာပူကွေနေလဘောလပစောခါမနောအာတသပိသဘူတဒုဒယဝဒတော့ပမလောဒစေကောနအစစ်ပြေပါတယ်အခုနေနခဆမယနိလခဲနေပလပလောဒတမတခူမေတောနတတော်ဒရာကိုထောက်လပတိလကဘုမေရေတော်လဟပွာကလဒုစေဖာနပဒိုနိမကေတမတခူကိုကဒတတော်ဒရာနနွေဒါပတသတိဖာပတလောဘယဒူယမေရဒေဝဖောရကသနမလယစနလယဒထယအတင်ဒီဘလဝိလခိနေယဝနလဒေကဝပလအခွနေယဒထဘယလဒေကဝပယဒူဒနေဘရလခရယသဘလဘအခွနေခဆုညာယလဘလပခုဘနာတိဖာမမတယလတိလဆေမမဒမဒခလာထရနေကတုကလနေပတိတလဘကမလောဘဒလတိဝကကပကလေဘလဒသဘလပဒဘကပမေကေဘဖလအဝကဘယပနမပကပကဒနေဘရခရယတဘကဘယဖောရကဘကမလောနေဘလတတိဘကဘယဖောရကပတုတဘရကွာတလဘရကရခွနေမပလောဘသဘပလပခုဘနာကရကလေတနေပခဆုညာကမနခဖလောကဘယဘူကဘဒိုတော့ကဒူဒူတဘအတတိဘူခွနေမနအခေချီလကဘောရအဝဲတမှုတခုတော့ပါထရကြလထလထတော့ပါနိကောလပတ်တာဆမ်မြေမြန်ကောလမှုဘောကမြေတကဘကဇေမြေတတိဖနာဝဲအစက်ခီမနထလထတော့ပါအခေါ်တော့အဝဲပဲတော့လို့ပကတရတဲ့ပခုဗနာတိဖမီနော်လကလူဒူမီငယ်ဒါကောပဒူမီငယ်အဝတိကြတယ်တမ္မာကိုတမ္မတခုအတလက်ပြဖို့ခမနအဝပဲတော်လဝတိကပေါ်စုခိခိကမာလတိလချေကိုလာတက်ခွေတခုတဖို့နော်လောလူလက်ကမာကဒိုးတော့ဖလာတော့တမ္မတခုနော်နော်မနအမနခလဘလဘတမ္မတခုလောအနောက်ကောလာလဒနုညာရေကောပတာကစောအတာတကလေကြီးကမေဝဲဖွင့်နေလောပစိလူကပါကိုရတယ်လက်အခွားကောကညောတကစောအခွဲဟုဖလိုက်နေလောပစလာသူကခုတ်ကလာပါ But I reckon lucky new sick on it now.